ဖိုင်လေ collagen လား coffee နဲ့မိတဲ့ဟို white collagen ရကြာဗလည်းမလို့ထားတာပါပြီရှင်ရှမ်းအေးရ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  anyways I wash my face so let's start with this not yet very cool အခု9နာရီခွဲဆိုတော့ it's time for breakfast okay ပုံမှန်ဆိုတော့ဒါလေးသုံးတယ်ဒီနေ့ဒါလေးမလို့ဆိုတော့မသုံးတော့ eye cream put it there we don't want to see those dark circles okay make them go away last but not least moisturizer well so yeah the would what yo အဲ့ခေါက်ရရလေဘန်ကောက်နဲ့တော်တော်နီးရလို့ပြောလို့ရတာဒါပေမဲ့အဲ့လောက်ထိအေးမယ်လို့မထင်ထားဘူးဆိုတော့ I love it I think I want to come back လေဂျင်းနဲ့ multivitamin နဲ့ဝယ်လာတာလေမတောက်ပြဘူး multivitamin တောက်လိုက်မယ် Let me have some multivitamin Oh my god so အဲ့ breakfast စားပြီးလို့ရှိရင်စိတ်မှာပေါ့နော်မနေ့ဆိုရနိုးထားရတယ်ဒါပေမဲ့မနေ့ဆိုရဘလို့မှထွက်ပြီး breakfast စားဖို့အတွက်ကိုဘလို့မှနိုင်လို့ပြန်တယ်ရှင်းနေပို့ထားပြီးခဲ့ရတော့ဖုန်းကြီးကိုအဲလုံးမမသိဘူးရောအေးဒီဖုန်းကအားသွင်းလို့မရအောင် Okay breakfast စားလိုက်အောင်မယ် bye